အားလုံးမင်္ဂလာပါ။ဒီကဗီဒီယိုတစ်ခုမှာတော့ကျွန်တော်က leadership style 3မျိုးကြောင့်ကျွန်တော်ပြောခဲ့ပြီးပေါ့နော်။ဆိုတော့နောက်တစ်ကျွန်တော်ပြောဖို့ကြံနေသေးတဲ့3ခုဒီနေ့ထပ်ပြီးတော့အခုတစ်ခါပြန်ပြီးတော့ပြောပြပါမယ်။အဲ့ဒါကဘာလဲဆိုတော့ပထမဆုံးတစ်ခုကကျွန်တော်တို့နည်းနည်းကြားခဲ့တယ်ဗျဒါလေး။အဲ့ဒါဘာလဲဆိုတော့ affiliative leadership လို့ခေါ်တယ်ပေါ့နော်။အဲ့ဒါကဘာလဲဆိုရင်ဝန်ထမ်းအနေနဲ့ခေါင်းဆောင်တွေကြားထဲမှာ emotional bond ခုနမျိုးစိတ်ပိုင်းဆိုင်ရာပေါင်းစည်းမှုကိုကျွန်တော်တို့တိစောက်တယ်လို့ပြောလို့ရတယ်။ကိုယ်ဝန်ထမ်းအနေနဲ့မန်နေဂျာတွေနဲ့ဒီကနေ့ကြားထဲမှာကျွန်တော်တို့က connection တွေတိစောက်တယ်ညီမျှတွေတိစောက်တယ်ပြီးရင် company ရဲ့ account နဲ့ positive culture တွေကိုဖန်တီးတယ်တခုရှိတာကသူ့ကြည့်ပဲသုံးလို့ကျွန်တော်တို့ကမဖြစ်နိုင်ဘူးခင်မင်းရင်းနှီးမှုလေးစားမှု only ကြီးပဲတသက်နဲ့ကျွန်တော်တို့ကအလုပ်ကဖြစ်နိုင်လားမဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့သူကိုယ့်ကိုချစ်ခင်တယ်လေးစားတယ်ဆိုတာကြောင့်တခုလေးကြောင့်တော့ဝန်ထမ်းတွေအလုပ်ပို့လို့မှလားမင်းတိတ်လို့သိရတာကိစ္စတော့မဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့က feedback တွေပြန်ရနိုင်တဲ့ခက်တယ်ပြီးရင်သိပြီးတော့ရှုပ်ထွေးတဲ့ကိစ္စမျိုးပေါ့ဒါမျိုးတွေကအလုံးမဖြစ်တဲ့အမျိုးလေးကျွန်တော်တို့ကျောင်းရနိုင်တယ်ဒါကတော့ affiliate leadership ပေါ့နော်နောက်တစ်ခုကကျွန်တော်အများကြီးကြားဘူးနေအကောင်းဆုံးပြောကြတဲ့ style ပေါ့အဲ့ဒါပါလဲဆိုရင် democratic leadership ပေါ့ democratic လို့ပြောရင်သူကဘာကိုရှေ့ကနေပြောရင်အားလုံးရဲ့သဘောဆန္ဒကိုဇာပေးတယ်အာတခုလို့ရှိရင်ဘယ်လိုအချိန်မျိုးကောင်းလဲလို့ပြောလို့ရှိရင်အခုတရားတဲ့စဉ်းစားလို့ဖြေရမင်းဟားနိုင်ဘူးကိုကဘာလဲဆိုရင်အားလုံးဝမ်းရှင်းသားမှာရမယ်ထွက်မယ်ဖြေမျိုးရှိနိုင်တယ်ပြဿနာမျိုးရှိနိုင်တယ်အားလုံးဝမ်းရှင်းသားမှာအပြည့်ထုံးမဲ့ပြဿနာမျိုးတွေကိုယ့်လက်ထက်မှာကင်ထားရတယ်။ပြီးရင်ဒုတိယမုံလေကိုယ့်မှာရွေးစရာတွေထပ်ပြီးတော့စေကုကျင်ရန်တစ်တွေလူချင်းတဲ့အချိန်မျိုးဆိုရင်ကျွန်တော်ဒီ Democratic Leadership ကပို့ပြီးတော့အလုပ်ဖြစ်တယ်။တခုတော့ရှိတယ်။အဲ့ဒါဘာလဲဆိုတော့ကိုယ့်ရဲ့ Team Member တွေကအတွေ့အကြုံမရှိဘူး။သတင်းချက်လက်တွေပြေမမရထားဘူး။ Competency မရှိဘူးဆိုရင်တော့ဒုတိယမုံရင်လေတကယ်နီလန်းငါလာဂျင်းနဲ့ကြက်တဲ့ရောက်နေပြီးတော့တယောက်ကတော့တောင်းယူဆုံးဖြတ်မှရမယ့်အချိန်မျိုးမှာတော့ Democratic Leadership ပတ်သက်ပြီးတော့လုံးဖြစ်ဘူးလို့ကျွန်တော်တို့ပြောလို့ရတယ်။အနောက်တစ်ခုကကျွန်တော်တို့ခုနပြောလို့ပဲနည်းနည်းကြားရခဲ့တယ် coaching leadership ကိုခေါ်တယ်ပေါ့နော်အဲဒါကဘာလဲဆိုတော့ကိုယ့်ရဲ့လူတွေကိုကျွန်တော်ပြန်ပြီးတော့ develop လုပ်ပေးတာနောက်လာမယ့်အချိန်တွေတခုလို့ကျွန်တော်ပြန်ပြီးတော့ကိုယ့်လူတွေကိုပြုထောင်ပေးလို့ကျွန်တော်တို့ပြောလို့ရတယ်အထူးသဖြင့်တော့ဘယ်အချိန်မှာတော့အောင်လဲဆိုရင် coaching ဒီ performance appraisal လုပ်တဲ့ချိန်ဝန်ထမ်းတွေရဲ့ performance evaluation လုပ်တဲ့ချိန်မှာ coaching leadership ကိုတောင်းရမယ်အဲဒါကိုအသုံးချပြီးတော့ကျွန်တော်ဝန်ထမ်းရဲ့ formula တက်မှုကိုကျွန်တော်တိစောက်နိုင်မယ်ဆိုရင်တော့အဲဒါဒီလိုအပ်နေတယ်ဆိုရင်တော့ကျွန်တော်ဒီကိုရှင်လေးရှိကတော့ဝင်နေလို့ပြောလို့ရတယ်အားလုံးကိုကျေးဇူးတင်ပါတယ်